ဒီရှင်တော်တွေကနေတွေးရှိခဲ့တဲ့ຢာတွေကတလောကလုံးကိုဗဇက်ဟောင်းသားဖြစ်သွားစေခဲ့တယ်။အားလုံးပဲမင်္ဂလာပါခင်ဗျ။ဗကန် Entertainment Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ရှင်တော်တွေကိုဘသူကမှမစင်းချင်မထီချင်ကြတဲ့ယွန်စရာတစ်ခုဖြစ်သတ်မှတ်ထားကြပြီးဒီဗီဒီယိုကိုကြည့်ပြီးသွားရင်တော့ရှင်တော်ဆိုတာယွန်စရာတွေမဟုတ်အင်မတန်ကြောက်စရာကောင်းတဲ့နေရာတစ်ခုဆိုတာကိုသိသွားကြမှာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မှာရှင်တော်တွေကနေတွေ့ရှိခဲ့ရတဲ့ရှင်းမပြနိုင်တဲ့အရာတွေနဲ့ရှင်ညုံထဲမှာနေထိုင်နေတဲ့ကြောက်စရာတရဝါကြီးနှစ်ကောင်အကြောင်းကိုပြောပြပေးကြပါမယ်ခင်ဗျာ။မြန်မာစပယ်ဦးမွေကြီး2020ခုနှစ်မှာလူနာဦးဟာဖလော်ရီဒါရဲ့ရှင်တော်ကိုရှာဖွေလုပ်နေရင်းဆက်ရှိပေရှေလျားတဲ့မြန်မာစပယ်ဦးမွေကြီးတကောင်ကိုတွေ့ခဲ့ရပါလိမ့်။ဒါကတော့အမေရိကန်မှာတွေ့ရှိခဲ့ရဘူးမြတဲ့ကအကြီးဆုံးစပယ်ဦးမွေပါ။မွေရဲ့ရှေဟာဆက်ရှိပေနဲ့ကိုးလက်မှရှိနေပါလိမ့်။ဒါပဲစဉ်းစားစရာတစ်ခုရှိတာကမြန်မာနိုင်ငံကမြန်မာစပုံးမွေကဘလို့ဖြစ်ပြီးဖလော်ရီဒါကိုရောက်လာတာလေ။အားလုံးသိတဲ့အတိုင်းအခုခေတ်မှာကမွေကိုအိမ်မွေးတရိတ်ဆန်ဖြစ်စေကြီးကြီးနဲ့ဝဲကမွေးထားကြသူတွေများကြီးရှိနေပြီ။ဒီစပုံးမွေလည်းအဲ့ဒီလိုမျိုးမွေးခံရကနေလွတ်မြောက်လာတာဒါမှမဟုတ်တမင်လွတ်ပေးခံလိုက်ရတာမျိုးတွေကြောင့်ဖြစ်နိုင်ပါလိမ့်။ပြီးခဲ့တဲ့15နှစ်အတွင်းမှာမြန်မာစပုံးမွေတွေဟာဖလော်ရီဒါမှာအလွန်ပဲပေါင်းများနေပြီ။ခုဆိုရင်သူတို့ဟာအမေရိကန်ပြည်နယ်တဲကဒေါ်ရန်တရိတ်ဆန်ဖြစ်တောင်မှသတ်မှတ်ခံရတော့မလို့လို့ဖြစ်နေပါပြီ။ပြီးတော့မွေဖမ်းသူတွေအတွက်လည်းဒီမြမစပုံးမွေကိုဖမ်းပြီးရင်တကောင်ကိုဒေါ်လာ150နှုတ်နဲ့ရောင်းလို့ရပါသေးတယ်။အခုဗီဒီယိုတွေကလူနာဦးကတော့သူတို့ဖမ်းပြီးခဲ့တဲ့စပုံးမွေအတွက်ဒေါ်လာ150ရရှိတော့မှာဖြစ်ပါလိမ့်။ဒါပဲသိတဲ့အတိုင်းဒီအကောင်ကသေလောက်အောင်အန်ရည်ကြီးတာဖြစ်လို့ဒေါ်လာ150အတွက်နဲ့အသက်ဆုံးရတာတန်ပါမလားဗျ။ဒီမွေလေးချင်ကတော့63ကီလိုခွဲတောင်ရှိတာမဟုတ်လို့အဲ့လူတွေတောင်မှမမနိုင်တဲ့အထိပါပဲ။ရှင်ဝဲကရက် Swamp Sinkhole ဒီဥဒံကိုကြည့်ပြီးတော့သင်ဘက်တော့မှရှင်တော်တွေနားကိုသွားရဲတော့မှာမဟုတ်ဘူးဆိုတာသိကြပါလိမ့်။ဒါကြီးကကြည့်ရတာတိတ်ပြီးတော့ကြောက်စရာမကောင်းဆိုပေမဲ့အခက်မသိရင်အသက်ကိုပါဆုံးရှုံးစေနိုင်ပါလိမ့်။အထူးသဖြင့်ဒီရှင်ဝဲကရက်ထဲကိုပြုတ်ကျသွားခဲ့ရင်ပေါ့။2020ခုနှစ်မှာရိုက်ကူးခဲ့တဲ့ဒီဥဒံကိုတစ်ချက်လောက်ကြည့်ကြည့်ပါ။ရှင်ဝဲကရက်နှစ်ခုဟာတပြိုင်နက်ဖြစ်ပေါ်နေခဲ့ပြီးအနားမှာရှိသမျှအရာအလုံးကိုရှုံမြေအောက်ကိုဆွဲယူနေတာပဲဖြစ်ပါလိမ့်။ဒါပေမဲ့ဘယ်အရာကဒီရှင်ဝဲကရက်တွေကိုဖြစ်ပေါ်စေတာလဲ။တကယ်တော့ရှုံးလုံးအောက်မှာရှိနေတဲ့ထုံးကြောက်တွေဟာလှေမြသွားတိုက်စားသွားပြီးတော့အဲ့ဒီထုံးကြောက်တွေကရေထဲမှာပျော်ဝင်သွားပြီးတဖြည်းဖြည်းရေကနက်တရက်နက်လာပြီးဒီလိုဝေးပတ်နေတဲ့ရှုံတွင်းပေါက်ကြီးဖြစ်ပေါ်လာတာပါပဲတကယ်လို့အဲ့ဒီချိန်မှသာလူတယောက်ယောက်ရေကူးနေခဲ့မယ်ဆိုရင်အဲ့လူဟာတေချာပေါက်ရှုံမြေအောက်ခြေကိုစွဲခေါ်သွားခမ်းမှာဖြစ်ပြီးတော့အသက်ရှင်လျက်ပြန်ထွက်လာနိုင်တော့မှာမဟုတ်ပါဘူးဆွတ်မွန်စတာဇလာပြီးတော့2021ခုနှစ်မှာရိုက်ကူးခဲ့တဲ့ဒီစိန်တော်တွေကမကောင်းဆိုးဝါးကြီးကိုဆက်ပြီးတော့ကြည့်လိုက်ကြအောင်ပါခင်ဗျာတညမှာတငယ်ချင်းအုပ်စုတစုဟာစိန်တော်ထဲမှာလှေငယ်လေးစီးပြီးတော့တဖက်ကန်းကိုတွားနေကြရင်းလှေပေါ်ကလူတယောက်ရဲ့လက်ကိုရေထဲကတစုံတရာကလှမ်းဆွဲတာခံလိုက်ရပါလေ။အဲဒီလူကလည်းတရီကြီးကြီးထားပြီးတော့သူ့လက်ကိုပြန်ယုတ်ခဲ့လိုက်ပြီးအဲဒီချိန်မြင်လိုက်တဲ့မြင်ကွင်းကြောင့်ခဏတာမှင်သက်သွားခဲ့ရပါလေ။အဲဒီရာဟာငါးတကောင်ဖြစ်နိုင်တယ်လို့ထင်ခဲ့ပေမဲ့ရေထဲကနေတလက်လက်ထနေလို့ကြည့်လိုက်တဲ့အခါမှာအလင်းရောင်နဲ့တူတဲ့ထူးဆန်းတဲ့တရဝါကြီးကိုတွေ့လိုက်ရပြန်ပါလေ။အခုဗီဒီယိုမှာမြင်နေရတဲ့အတိုင်းအပြောင်လက်ကြီးတစုံကရေတွေကနေထွက်ပေါ်လာခဲ့တာပါ။ဒေတာကြည့်မယ်ဆိုရင်အဲ့ဒီလက်မှာလက်ချောင်း၅ချောင်းပါတာကိုမြင်တွေ့ရမှာဖြစ်ပြီးလက်ချောင်းတိုင်းဟာတူညီတဲ့အရှိတွေရှိနေပြီးတော့လူသားတယောက်ရဲ့လက်နဲ့တော့လုံးဝမတူပါဘူး။တချို့လူတွေကတော့ဒါဟာ Zero Forest အကောင့်ရဲ့အလဲအစိပ်ပိုင်းဖြစ်နိုင်ပြီးတော့လေးလက်နေတာကတော့လေပေါ်ကလူထိုးထားတဲ့မီးအောင်ချောင်းဆိုပြီးတော့ထင်ကြီးပေးနေကြပါလေ။ဒါဖြစ်ဖြစ်ဒီဥဒံထွက်ပေါ်လာခဲ့တာတစ်နှစ်ကျော်ပြီဖြစ်ပြီးအချောင်းရင်းမှန်ကိုတော့အခုထိမသိရှိနိုင်သေးပါဘူးခင်ဗျာ။တောင်သူရလူလာတဲ့ပကံပရိသတ်တွေအတွက်ရွှေနှုတ်လို့ခေါ်တဲ့ application လေးတစ်ခုအကြောင်းကိုပြောပြပေးခြင်းပါလိမ့်။ရွှေနှုတ် application ဆိုတာနိုင်ငံတကာကကဘာကျော်စာရေးဆရာတွေရဲ့စာအုပ်ပေါင်း900နီးပါးကိုမြန်မာဘာသာနဲ့အနှစ်ချုပ်အနေနဲ့ဖတ်ရှုနိုင်ပြီးတော့စာနယ်ရောတန်တွေမှာနားထောင်လို့ရတဲ့ application တစ်ခုဖြစ်ပါလိမ့်။ပြီးရင်ပကံ entertainment ကပရိသတ်တွေအတွက်အခုပြထားတဲ့ coupon code နဲ့ရွှေနှုတ် Facebook page messenger မှာသွားဝင်မယ်ဆိုရင်တစ်နှစ်စာ35,000 discount ရမှာဖြစ်ပြီးတော့တစ်သက်စာဝင်မယ်ဆိုရင် buy one get one ရရှိမှာဖြစ်ပါလိမ့်။ကဲဒီတော့ဒီခွင့်ရေးကိုလက်လုံးမခံပဲအခုပဲပြေးလေးသွားပြီးတော့စာအုပ်ကောင်းတွေကိုဖတ်ရှုလိုက်ပါတော့ခင်ဗျာ။Swamp goes ဆက်လာပြီးတော့ဒီလေရင်ပြတ်ကိုတစ်ချက်လောက်ကြည့်လိုက်ရအောင်ပါခင်ဗျာ။အော်ဒါနဲ့ဒီလေရင်မှာနာမည်ရှိပါသေးတယ်။သူ့နာမည်ကရှွန်တော်သေးရဲ့ပါလိ။1942ခုနှစ်တုန်းကအမေရိကန်တွေဟာဒုတိယကမ္ဘာစစ်ထဲမှာပါဝင်ခဲ့ကြတာအားလုံးသိပြီးသားပါ။အဲဒီမှာအမေရိကန်တွေကအလွန်ကြီးမားတဲ့ဘုံတွေပါတဲ့လေရင်တွေကိုစတင်ပြီးတော့အသုံးပြုပါတော့လိ။အခုမြင်နေရတဲ့လေရင်ကတော့အဲ့ဒီ USB 17E ဘုံတက်ရင်တွေထဲကတစည်းဖြစ်ပြီးကြည်စံနဲ့အပစ်ခံခဲ့ရတာကြောင့်ပြတ်ကျပြီးတော့အခုလိုပါပူအာနယူဂီနီယာကရှုံတော်တွေကိုရောက်လာရတာပါ။ဂန်ကောင်းကျင်တော့လေးမော်မှာပါလာတဲ့တပ်သား9လုံးအသက်ရှင်လွတ်မြောက်နိုင်ခဲ့ပါလိမ့်။အဲဒီလူတွေကဒီရှုံတော်တွေမှာ6ပတ်လုံးအစာအိမ်စာပြတ်လတ်ပြီးတော့အပူချိန်တွေနဲ့ငှက်ဖျားယောဂါကိုအန်တုပြီးတော့ဖြတ်ကျော်နိုင်ခဲ့တာဖြစ်ပါလိမ့်။တပ်သားတွေသက်ရှင်ခဲ့ပေမဲ့လေရင်ကတော့ထူးဆန်းစွာပဲ
အဲ့ဒီရှင်တော်ထဲမှာ10စုနှစ်ကြာအောင်ပျောက်ဆုံးသွားခဲ့ပါတော့လေဒီလိုနဲ့အနည်း30ကြာပြီးတဲ့နောက်မှာဩစတြေးလျစစ်သားတွေဟာပါပူအာနယူဂီနီယာကနေပြန်တန်းပြီးတော့ဖြတ်သွားရင်းနဲ့အဲ့ဒီရှင်တော်ထဲကနေတစုံတရာထွက်ပေါ်နေတာကိုဟယ်လီကော်ပတာပေါ်ကနေလှမ်းမြင်လိုက်ရပါတယ်ဒီလိုနဲ့အောက်ဆေးပြီးတော့ဆစ်ဆေးကြီးတော့အဲ့ဒီဘောလုံးပေါ်နေတဲ့ရာဟာလင်းရင်စည်းဖြစ်နေပြီးအဲ့ဒီလင်းရင်ကိုရှင်တော်ထဲကတရဲလို့နာမည်ပြောင်းပေးလိုက်ပါတော့လေအခုချိန်မှာတော့အဲ့ဒီလင်းရင်ပြတ်ကိုအမေရိကန်လေတပ်ကခက်ခဲခဲနဲ့ပြန်ဆယ်ယူထားပြီးတော့ဟာဝိုင်ကပြလိုက်ထဲမှာထိမ့်သိမ်းထားပြီးဖြစ်ပါတယ်ဒီလင်းရင်ကိုဆယ်ယူရမှာခက်ခဲနေတဲ့အကြောင်းရင်းကတော့ဘေးပတ်လေမှာမိချောင်းတွေအမြောက်များရှိနေလို့ပါပဲရှင်တော်ထဲကသရဝါကြီးနှောင်းဆန္ဒခုနှစ်တုန်းကပြင်သစ်မှာလူတစုရှင်တော်ဘေးကနေလမ်းဖြတ်သွားနေအလွန်ကြောက်စရာကောင်းတဲ့သရဝါကြီးတစ်ကောင်ကိုမြင်တွေ့ခဲ့ရပါတယ်အဲ့ဒီကောင်ကြီးကပိန်ပါပြီးတော့အေးခဲနေတဲ့ပုံစံမျိုးနဲ့ရပ်တန့်နေကြတာပါဒါပြင်တကူလုံးကိုရှွန့်တွေရှွန့်စည်းတွေနဲ့ဖုံးလွှမ်းနေပြီဒါဘာသရဝါလဲဘလို့ဖြစ်ပြီးတော့ဒီညာကိုရောက်ရှိနေရလဲဆိုတာမသိနိုင်အောင်ပါပဲနောက်တော့မှဒီသရဝါကြီးဟာတန်ရှွန့်ရေညှိတွေကိုတုံးပြီးပြုတ်ထားတဲ့လူရုပ်ထုမှန်သိခဲ့ရပါတယ်ရှွန့်တွေဟာ၆တွေ့သွားတော့လူရဲ့ရေပြားလိုဖြစ်နေပြီးတကယ်ကြောက်စရာကောင်းသွားပါတော့လေဒီအရာတတ်ရှိမဟုတ်ဘူးဆိုရင်တော့ညာဘက်မှာရှောက်သွားနေတဲ့ဒိတ်လို့တွေးကြည့်ရင်တကယ်ကြက်သိမ်းထားစရာပါစမ်းကြဲတော့တင်းကြိုင်ဒီကမှာတော့1982ခုနှစ်အမေရိကန်မှာလမ်းလုံသမားတွေရှုံတော်တွေမှာတွင်းတူးရင်းနဲ့အလွန်များပြားတဲ့လူရိုးတွေကိုတွေ့ရှိခဲ့ရပါတယ်။ပထမတော့ဒါအသင်းကြီးမြေဖြစ်နေလို့အရိုးတွေတွေ့ရတာလို့ထင်နေပေမဲ့လေးလာကြည့်တဲ့အခါမှာဒီရိုးစုတွေဟာလက်တလောကရိုးစုတွေမဟုတ်ပဲနှစ်ပေါင်းထောင်နဲ့ချီတက်တန်းရှိတဲ့ရိုးစုတွေမှန်းသိခဲ့ရပါတယ်။အရိုးစုပေါင်းအားလုံး168ခုတွေ့ခဲ့ရပြီးတော့ရှုံတော်တွေမှာရှိနေလို့ဒါအခုလိုမပြတ်စည်းပဲထိမ့်သိမ်းထားလျက်သားလေးဖြစ်နေခဲ့တာပါ။ဒီရိုးစုတွေဇင်းမြေကိုရှာကြည့်လိုက်တဲ့အခါမှာတော့9100 BC အာချိုင်းခစ်ကအယိုးစုတွေမှန်းသိခဲ့ရပါတယ် Creepy Dolls ဆက်လက်ပြီးတော့2014ခုနှစ်အောက်တိုဘာမှာရှာဖွေတွေ့ရှိခဲ့တဲ့ရှင်တော်အောက်ကကြောက်စရာအယုတ်တွေအကြောင်းကိုပြောပြပေးခြင်းပါတယ်ဒီနေ့မှာရဲရရှိတယောက်ရှင်တော်ဘေးကနေကားနဲ့ဖြတ်သွားရင်အဲ့ဒီရှင်ရေတဲကနေမြင်လိုက်ရတဲ့မြင်ကွင်းကြောင့်တွေးပြက်မတက်ဖြစ်ခဲ့ရပါတယ်ဒါမှလည်းသူဟာဆက်စုမနေတော့ပဲကြော်သွားခဲ့လိုက်ပြီးတော့ရန်နေငယ်ကြတော့ဒေသခံပြည်သူတွေစီကနေကြောက်စရာကောင်းတဲ့အယုတ်တွေအကြောင်းကိုတိုင်တန်းတဲ့ဖုန်းကောတွေဇက်တက်ရရှိခဲ့ပါတယ်ဒါကြောင့်တခြားရဲတွေနဲ့တူအဲ့ဒီရှင်တော်တွေကိုလိုက်ကြည့်တဲ့အခါမှာဆယ်ယူထားပြီးဖြစ်တဲ့အယုတ်21ယုတ်ကိုတွေ့မြင်လိုက်ရပါတယ်။အဲ့ဒီယုတ်တွေဟာမျက်နှာတွေလည်းဖယ်ရှားခံထားပြီးတစ်သားချောင်းတွေလည်းပါအထိုးခံထားရသေးတာပါ။ရဲမှုလည်းအဲ့ဒီယုတ်တွေကိုဓာတ်ပုံရိုက်လိုက်ပြီးတော့ဆိုရှယ်မီဒီယာပေါ်တင်ပြီးအယုတ်တွေရဲ့ဇင်းမြစ်ကိုရှာဖွေဖို့အတွက်လုပ်ခဲ့ပါတယ်။ဒါပေမဲ့ဒီယုတ်တွေနဲ့ပတ်သက်လို့ဘာသတင်းချက်လက်မှမသိခဲ့ရတာကြောင့်မတတ်နိုင်တဲ့အဆုံးအမှုပိတ်လိုက်ရပါတော့တယ်။ဒါပေမဲ့အခုချိန်ထိအလာဘမာရဲ့ကြောက်စရာအကောင်ဆုံးဖြစ်ပျက်ဖြစ်ဒီသာကံပြည်သူတွေရဲ့အတွေးထဲမှာကြံရှိနေစေပဲဖြစ်ပါလိမ့်။တင်ကား2000ခုနှစ်မှာတော့အက်စတိုးနီးယားမှာလက်နက်ကြီးကြီးစံ116ခုပါတဲ့တင်ကားကြီးကိုရှင်တော်တဲကနေရှာဖွေတွေ့ရှိခဲ့ပါလိမ့်။အဲ့ဒီတင်ကားဆိုဗီယက်ပိုင်တင်ကားဖြစ်ပြီးတော့ကားပေါ်မှာတော့ဂျာမန်အမှတ်သားရှိနေခဲ့တာပါ။ဒါလည်းတစ်ချိန်ကဂျာမန်စစ်သားတယောက်ဟာဆိုဗီယက်စစ်တပ်ထဲကိုဝင်ပြီးတော့ဒီတင်ကားကိုခိုးယူခဲ့တာကြောင့်ဖြစ်ပါလိမ့်။အဲဒီနောက်မှာတော့ဂျာမန်တွေဟာသူတို့ရဲ့ကိုယ်ပိုင်ယင်ဖြစ်နှစ်ပေါင်းများစွာအသုံးပြုခဲ့ကြပြီးတနေ့ရှင်တော်နဲ့နေဝင်သွားခါမှာပြန်ဆဲလို့မရတော့တာကြောင့်စွန့်ပစ်ထားခဲ့တာဖြစ်ပါလိမ့်။တချို့ကလည်းဆိုဗီယက်တွေကဒီတင်ကားကိုလိုက်ရှာနေတာဖြစ်လို့မတွေ့ရအောင်ရှင်တော်နဲ့မှအစားဖြောက်လိုက်ကြတာလို့ယုံကြည်နေကြပါလိမ့်။ဟုတ်ကဲ့ပါ။ဒီကနေ့တင်ဆက်ပေးခဲ့တာကတော့ရှင်တော်တွေကနေတွေ့ရှိခဲ့ရတဲ့ထူးထူးဆန်းဆန်းအရာတွေအကြောင်းပဲဖြစ်ပါလိမ့်။ဆိုတော့ပရိသတ်ကြီးတို့ရောဘဝမှာရှင်တော်တွေကနေထူးဆန်းတဲ့အရာတွေရှာတွေ့ခဲ့ဘူးပါသလားဗျ။အားလုံးသိအောင် comment မှာပြောပေးခဲ့ပါဦးနော်။ကဲဆိုအခုလိုမျိုးဘူဒရာရဝယ်ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေကြတဲ့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်သွားပေးကြပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်